ကျားပြည်နယ်ဒီမော့ဆိုမြို့နယ်မှာစစ်ကောင်စီတပ်နဲ့ကရင်နီပူးပေါင်းတပ်ဖွဲ့တို့အကြားစစ်တပ်မဟာနှစ်ဆယ်ရင်းနေကတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်တပ်ရဲ့လက်နက်ကြီးတန်းကြောင့်တပ်ဖွဲ့ဝင်တအူးသေဆုံးကလေးဦးတန်ရရခဲ့တယ်လို့ကရင်နီမြို့သားများကဝေးတက်ကရင်ပြည်ဘက်ကအတည်ပြုပြောဆိုပါတယ်။ တော့ဘူးစီရွာဘက်ကနေအင်အား၃00လောက်နဲ့၃00ခွဲပြီးစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကိုKNDF ကအတည်ပြုပြောဆိုပါတယ်။ ဒေသအတွင်းကိုရိခပိုးရမှာအဓိကကျတဲ့ရိုက်ကော်ဒီမော့ဆိုကာလန်ကိုလမ်းကြောင်းရှင်းဖို့လို့ယူဆရတဲ့စစ်ကြောင်းထိုးမှုမှာ120မမလက်နက်ကြီးပစ်ကူကိုဒီမော့ဆိုမြို့နယ်အမှတ်109မြောက်တရင်ခမရ၄နှစ်ခွန်တို့အပြင်ရိုက်ကော်မျိုးဘက်ကပါစစ်ကောင်စီကရယူခဲ့တယ်လို့KNDF ကဆိုပါတယ်။စစ်ကောင်စီကနေလက်နက်ကြီးနဲ့ရန်တပ်ဖြစ်ခဲ့မှုကြောင့်တိုက်ပွဲဖြစ်ရအနာကကုန်းသရွာဒေသခံတအူး ကျောင်းတို့ညပစ်တိုက်ဖို့တို့အကြီးရွယ်တော့ဘောနော်။ဟုတ်ကဲ့တို့ကလည်းနေမြေတိတ်မကျွမ်းလို့နေမြေကျွမ်းတော့အများကြီးတော့ထိခိုက်တယ်။တော့ကြာတော့ကြာမှာပဲကျွန်တော်တို့တိုးတက်လာတဲ့လမ်းကျောကိုတောက်ခွဲတွေအားသုံးလေးပြီးအပြင်းထပ်ပြီးတဲ့နှစ်နိုင်နီးပါးလောက်ရှိတယ်ဒီနေ့ကတော့။လက်ရှိမှာရိုက်ကော်ဒီမော့ဆိုကားလမ်းမကိုစစ်ကောင်စီကနေမြေစုံမှုရပ်ယူထားနိုင်ပြီလို့လဲဆိုပါတယ်။အဲ့